ပရိသတ်ကြီးအောင်မင်္ဂလာပါရှင်ဒီနေ့မနက်မှာတက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူတွိဆက်ခါရေးတာရတယ်မြောက်တထောင်ကူဆွဲဇာလန်လေးရဲ့ပထမပိုင်းကိုတက်ဆက်ပေးမှာဖြစ်ပါတယ်လူတစုတော်လန်တစ်ခုကိုဖျက်ပြီးရှေ့ကိုဦးတည်သွားနေကြတယ်သူတို့ဟာတော်ရင်နဲ့တော့တောင်နဲ့တောင်ဖျက်ကျော်လာခဲ့ပြီဖြစ်တယ်အခုတတိယမြောက်တော်ကိုကြော်ဖျက်နေကြတာရှေ့ရဦးဆောင်မိသွားနေတဲ့အသက်50ခန့်ကောင်းဆောင်တဲ့လူကြီးတရားတူနန်းနံမုံစင်မွေနဲ့နှုတ်ခမ်းမွေရရေးရေးလူတကောက်လွှမ်းမိုးနိုင်တဲ့အခြေနဲ့မျက်နှာမြင်အာကိုချင်းကြောက်ချင်းစိတ်ပေါ်လာနိုင်တဲ့အင်္ကာရုပ်မျိုးရှိသူပခုံးမှာလွယ်ရည်တစ်လုံးကိုလွယ်ထားတယ်တိုက်ပေါ်အင်ဂျီအနံနဲ့အဖြူခန့်မှာအနက်အကွက်တွေပါတဲ့လုံချီကိုဝစ်ဆင်ထားတယ်နောက်ကလိုက်လာကြသူတွေမှာ9ယောက်ရှိတယ်သူတို့ဟာခရီးဆောင်အထုပ်တွေကိုကြောမှပိုးထားကြတယ်9ယောက်စလုံးတချီရီကိုစီပါလာကြတယ်2ယောက်ဟာမုတ်ဆိုးတွေဖြစ်ကြပြီးဒူးလေးတွေကိုစီနေသူတို့အားလုံးဟာကြီးမားတဲ့အကျန်စီတစ်ခုခုနဲ့အပင်မခန့်ပြီးဖြတ်တန်းလာခဲ့ကြတာဖြစ်တယ်။တနေရာရောက်မှာတော့ဦးငတ်ကြီးလို့အမည်ရှိတဲ့ခေါင်းဆောင်လူရဒီနေရာမှာခရီးနားလိုက်မယ်လို့ပြောလိုက်တာနဲ့အားလုံးခြေပြက်လက်ပြက်ဖြစ်သွားခဲ့တယ်။အားလုံးဟာကြမ်းမာရေးကောင်းကြတယ်။ကြမ်းခံတောက်တင်တဲ့ခန္ဓာကိုယ်ပိုင်ဆိုင်ကြတယ်။ခရီးကကြမ်းတက်လာကြောင်းနောက်ဆုံးမှာတော့ထမ်းမခံနိုင်ကြပြီ။ခုလိုနားနေခွင့်ရလိုက်တဲ့အထဲမှာပဲပြန်ပြီးတော့ကျေစုတင်ရတော့မလို့ဦးငတ်ကြီးကစကားနဲ့သူ့အသွေးသားနဲ့ခန္ဓာကိုယ်ဟာဘယ်လိုတည်ဆောက်ခဲ့လဲမသိသူ့ကိုကြည့်ရတာမောပန်းပုံမရသူတို့တွေရေရီကိုတောက်နေကြစင်မှာဦးငှက်ကြီးကတောင်ကုန်းလေးတစ်ခုစီကိုတက်သွားတယ်အပေါ်ကနေအောက်ကိုလှမ်းမြော်ပြီးကြည့်ရခါရှေ့ပြပြမြင်ရတဲ့ခရီးမှာကြီးမားတဲ့ခြောက်ကြီးတစ်ခုကကာစီးနေတယ်ဦးငှက်ကြီးကသူ့လူတွေအပန်းဖြစ်နေအောင်တောင်ကုန်းထက်ကစီးပြီးတော့မြင်နေရတယ်စိတ်ရှိလက်ရှိစောင့်ဆိုင်နေပြီးတခဏကြာတော့ကဲခရီးဆက်ရှာရမယ်အမောလည်းပြေသွားခဲ့ကြပြီဖြစ်လို့ထိုနေရာဆက်ပြီးထွက်လာခဲ့ကြတယ်။ဦးငှက်ကြီးကိုမမေးဘဲနဲ့မိမိတို့ရောက်လို့တဲ့ခရီးပန်းတိုင်ဟာပို့ပြီးတော့နီးကပ်လာပြီလို့စိတ်ထဲမှာအလိုလိုသိနေကြတယ်။ဒီလိုနဲ့တောအုပ်တစ်ခုတွေကိုဖြတ်တန်းလာခဲ့ကြတယ်။မကြခင်မှာပဲခြောက်ကြီးတစ်ခုကသူတို့ကိုရှေ့မှာစီးကြုံနေတယ်။ငါတို့တစ်ဖက်ကိုကူးကြရမယ်။ခြောက်ကြီးကသွားရမယ့်ခရီးမှာစီးပြီးတော့ခံနေတဲ့အတွက်စိတ်မောသွားခဲ့ကြတယ်။တို့တော့လမ်းမှာမိမိတို့ကအခက်ခဲများစွာကိုကြုံတွေ့ဖြေရှင်းခဲ့ကြတယ်။ဦးငှက်ကြီးကတော့အေးဆေးပဲ။သူကကြောက်ကြီးရဲ့တစ်ဖက်ကိုကူဖို့အကြံထုတ်နေပုံရတယ်။ကြောင်နှကန်တစ်လျှောက်လိုက်ရှာကြည့်ရတယ်။တနေရာမှာတော့မမြောင်လင်းတဲ့အခြေအနေတခုတွေ့ရတယ်။ကြောက်ကြီးရဲ့တစ်ဖက်ကိုတွေ့တန်းထားတဲ့ຫນွေကြိုးတစ်တိုင်းတခုတွေ့လိုက်ရတယ်။တတိုင်းမှာဟောင်းနှင်းနေပြီဖြစ်ပေမဲ့ဆွေးမြေ့ခြင်းမရှိသေးပဲခံခက်ပုံရတယ်။ဆရာကြီးຫນွေတတိုင်းပါလား။ဒီလိုနေရာမှာဘသူရဲ့တရားကြီးကိုတွေ့ထားတာလည်းမသိဘူးတယောက်ကမေးလိုက်တယ်အိမ်နေရာရောက်ဖို့တော့ဒီတရားကပဲဖြတ်ကြရမှာကဲငါရှေ့ရအရှင်ကူမယ်ဦးငှက်ကြီးကကိုကိုကိုယုံကြည်မှုအပြည့်ရှိတယ်လို့နှွေတရားကြီးကိုလည်းစိတ်ချထားတယ်လို့ရှေ့ရနေဖြတ်ကူသွားတယ်တစ်ဖက်ချောင်းနှကန်းစီကိုကောင်းမွန်စွာပဲရှောက်သွားခဲ့ထို့နောက်နှွေတရားတစ်ဖက်မှာကြံရိတ်ခဲ့ကြသူတွေဟာတယောက်ပြီးတယောက်ကူသွားကြတယ်ရှေ့မှာတောရစီပြီးတော့စောင့်ကြနေတယ်တကြီးဝါကြီးပို့ပြီးတော့ပေါ်များတယ်။ဦးငှက်ကြီးကတောယူကြည့်ပြီးခေါင်းတငိမ့်ငိမ့်နဲ့ရှိနေတယ်။ထို့နောက်မျက်နှာပေါ်မှာအပြုံးရိတ်ကခက်သက်တဲ့ထင်လာတယ်။ကိုင်းကြနေတဲ့တက္ကန်းတွေကိုဓားရီနဲ့ခုတ်သွားကြတယ်။တဖြည်းဖြည်းတစ်ဖက်ဖို့ပျော်လျက်ရှိတဲ့အတန်တွေကတောထဲမှာကြားနေရတယ်။အလိုရှိနေစဉ်တစ်ပင်တစ်ပင်ကကွာကြလာတဲ့ရှည်မြုံမြုံအရာတွေဖြက်ခနဲဆိုမွေးကိုယ်တွေလိုလူးလွတ်လှုပ်ရှားလာပြီးသူတို့စီကိုချက်ချင်းရောက်လာခဲ့ကြတယ်။လူတယောက်ရဲ့အော်တန်နဲ့တူမြေပြင်မှာမြောက်ပြီးတော့ပါသွားတယ်။နှွေရှင်ခွင်းကြီးတကူကခေါင်းလာဆိုတယ်။မြေပြင်ကကဆွဲတင်သွားတာဖြစ်တယ်။ထို့သူရဲ့နားမုတ်ဆိုးတစ်ယောက်ကခုံပြီးဓားနဲ့ပိုင်ချလိုက်တယ်။ထို့သူကအကုတ်ဖုတ်ခနဲဆိုပြုတ်ကျသွားတယ်။ပြတ်သွားတဲ့နှွေရှင်ခွင်းစုတ်ကနေຫນီးရဲဆိတ်ဆက်တဲ့အရွေပြပြတွေဟာအကုတ်ဖောက်ခနဲဆိုကျလာတယ်။တစ်ပင်တစ်ပင်လုံးကလူးလွန်လွှဲရမ်းပြီးရောက်လာကြတယ်။နှွေရှင်ခွင်းစုတ်တွေဟာသူတို့ရဲ့လယ်ပြင်ကိုစုတ်ဖို့ကိုရွှေဖက်ဖို့ကြိုးစားနေကြတယ်။ဦးငှက်ကြီးကသူ့လက်မှာမွေးတကောင်လိုရွှေပက်လာတဲ့နှွေရှင်ကိုစောင့်ရုံရင်းတတိပီးတယ်။ဟာနှွေရှင်ခွင်းစုတ်တွေအမိမခံနဲ့ဖြတ်တောက်ပြစ်ပိုင်းပြစ်အနားမှာရှိနေတဲ့သူတစ်ယောက်ကဓားနဲ့ကြိတ်လိပြီးဖြတ်တောက်ပြလိုက်တယ်။ဦးငှက်ကြီးကနေရဲစိတ်ပြတဲ့အရှိတွေထွက်နေတဲ့နှွေရှင်ပြက်ကြီးကိုလက်နဲ့ကင်ကြည့်ရလက်ထဲမှာမွေးတကောင်ပေါ်မှာလွန်လူလျက်ရှိနေတယ်။ထို့နောက်အဝေးကိုလွတ်ပြစ်လိုက်တယ်။သူတို့အားလုံးထိုတစ်ပင်အောက်ကနေပြေးထွက်လာတယ်။ခလန်းလန်းကိုရောက်သွားကြပြီထိုအပင်ကိုလှည့်ကြည့်ကြတယ်။နှွေရှင်ခွင်းစွတ်တွေဟာသ
တစ်ပင်ထက်ကတန်းလန့်အနေထားနဲ့လှုပ်ရှားလွှဲရမ်းလျက်ရှိနေစေပဲ။ဦးငတ်ကြီးဟာနွယ်ရှင်ရစ်ပတ်ထားတဲ့လက်ကိုကြည့်ပြီးတော့တော်တော်တန်မာတဲ့နွယ်ရှင်တွေပဲလူလူကြိုးခွင်းဆွတ်တယ်လို့ဆိုပြီးဖမ်းနိုင်ကြတယ်။သွေးဆုပ်တဲ့မကောင်းဆိုးရအပင်ကြီးပဲ။ထိုနေရာမှာချက်ချင်းမိသွေးဆုပ်သွားတယ်။လယ်ဘေးမှာအဆုတ်ခံလာရတဲ့သူကလည်းအသားမှာအကွင်းဖြစ်ပြီးတော့ကျန်ရိတ်ခဲ့တယ်။တတိလက်ရှင်တယ်လို့ဖြစ်သွားပြီးဝိုင်းပြီးပြုစုရသေးတယ်။ပြီးတော့ချက်ချင်းခရီးထွက်လာခဲ့ကြတယ်။တောကနှစ်သက်ထက်နှက်လာခဲ့တယ်။သူတို့ဖြတ်တန်းလိုက်ကြတဲ့တောရည်နဲ့ဒီလောက်ပိမ့်ပိတ်တဲ့တောမျိုးမတုံဘူးခဲ့။ထိုစဉ်တဒန်အချို့ဟာတစ်ပင်တွေပေါ်အကိုင်းတွေစီကိုခုန်ကူးသွားခဲ့ကြတယ်။ပေါ်ပါးစာလှုပ်ရှားသွားခဲ့ကြတော့လဲဦးငတ်ကြီးကတတိပြုမိလိုက်တယ်။ထိုတဒန်တွေဟာတစ်ပင်တွေပေါ်ပေါ်ပါးစာခုန်ပြီးတခြားအပင်တွေပေါ်လွှားကနေလွှားကနေခုန်ကူးသွားတယ်။ဆရာကြီးတစ်ပင်ပေါ်မှာဟုတ်တယ်မြောက်တွေငါတို့ရဲ့ခရီးဆောင်ရောက်တော့မယ်။ဦးငတ်ကြီးကတည်ငြိမ်စွာပြောလိုက်တယ်။အားလုံးကတော့တယောက်မျက်နှာတယောက်ကြည့်ပြီးညောင်လေးချက်တွေထပ်တန်လာကြတဲ့မျက်လုံးကိုစီနဲ့ခြေလန်းတွေကလည်းပိုပြီးတော့တွက်လက်လာခဲ့ကြတယ်။ဦးငတ်ကြီးကတစ်ပင်ထက်ကမြောက်တွေကိုမြင်လိုက်ရတာနဲ့သူတို့ရဲ့ရည်ရွယ်ချက်တွေပြီးမြောက်တော့မယ်လို့ဘာကြောင့်ပြောလိုက်နိုင်လာလဲ။ဒါမှမဟုတ်မြောက်တွေကြောင့်မဟုတ်ပဲတကယ်ပဲခရီးလမ်းဆောင်တည်လင်းလို့လား။ဘယ်သူမှမတည်နိုင်ကြ။လမ်းကမညီမညာခြိုင်ဝန်းတွေရှိရယ်ကမူကတက်တွေပေါ်များတယ်ချောင်းလေးတစ်ခုကိုလည်းဖျက်ချော်သွားခဲ့ရတယ်။မထင်မပတ်ထွက်ပေါ်လာတဲ့အတန်းအမြင့်ရဖြစ်တယ်။မော်ကြီးလိုက်စင်မှာမဲမဲတဒံကြီးတစ်ခုဟာတစ်ပင်ကြီးပေါ်တဖက်ရှိတစ်ပင်ကြီးပေါ်လွှားကနေဆိုခုန်ကူးသွားတယ်။ထင်ရှားစွာမြင်လာရတာကြီးမားလာတဲ့မြောက်ကြီးတစ်ကောင်ပဲ။အရွယ်နဲ့မလိုက်အောင်ပေါ်ပါနောက်ထပ်နာယီဝက်ခန့်လျှောက်ပြီးရကတော်ရဲ့အလဲမှာမြင်မာတဲ့ကူကြီးတစ်လုံးကိုအမှတ်မထင်တွေ့လိုက်ရတယ်။အစမ်းရောင်တန်လျက်ရှိတယ်။ကူအပြင်ဘက်မှာတော့တစ်ပင်ငယ်တွေကကိုအပြင်းနေရမှာကပ်ပြီးပေါက်နေကြတယ်။ကိုအမြင်ကတော့ပေတရာမကရှိရယ်။တောင်ကုန်းကြီးတစ်ခုပမာပဲ။ကိုဘဝဟာတိတ်ပြီးတော့မကျေဝန်လား။ဦးငတ်ကြီးကကိုရွံ့မြင်လိုက်ရတဲ့အခါမျက်လုံးအယောင်ကပိုပြီးတော့တောက်သွားခဲ့။ငါတို့အထဲဝင်ကြမယ်။အထဲမှာဘာဝဲတွေ့တွေ့ကိုလက်နဲ့မကန်ရဘူး။ငါခွင့်ပြုမှကန်ရထိတွေ့ရမယ်။ကြားလား။ဟုတ်ကဲ့။ဦးငတ်ကြီးကလွယ်ပြီးအားလုံးတတိထားမိကြတာ။ဆောဆောအစ်ပင်ထမ်းမှာတွေ့လိုက်ကြရတဲ့မြောက်အချို့အခုမတွေ့ရတာပဲဖြစ်တယ်။တဏျာစီကိုထွက်သွားကြပုံရတယ်။သူတို့ကူရဲကိုရောက်သွားကြတဲ့အခါမြင်မားတဲ့ကုနေရံတွေဟာပြင်းကြီးမဟုတ်ပဲအထစ်ထစ်တွေဖြစ်နေအောင်တွေ့လိုက်ရတယ်။အောက်ခြေကပေတရာလောက်ထိမြင်မာလာတယ်။ကူကျန်းပြင်မှာမြည်သည့်အမတ်တရိုက်မှမရှိရှင်းလင်းနေရဲ့။ဟိုကြီးတီကြီးနဲ့ရှောက်လာခဲ့ကြရာတဏျာရောက်တော့အံအားတဲ့ဆရာမြင်ခွင့်တစ်ခုကြောင့်မျက်လုံးတွေကနှရဲ့အမြင့်ဖြားစီကမခွာကြတော့ဘူး။သူတို့တွေ့လိုက်ရတာနေရံအမြင့်ဖြားစီမှာမြောက်တွေတွေ့လိုက်ရတာပဲခုနေရံအထွတ်တွေမှာရှိနေကြတဲ့မြောက်တွေဟာကောင်းရည်များလာတယ်တထောင်နီးပါးခန့်ရှိလိမ့်မယ်လို့ထင်တယ်တချို့မိခင်မောင်များတွေဟာရှင်သွင်းငယ်တွေရှင်ခွင်ထဲမှာလည်းကောင်းကြောဖို့ရတော့လည်းကောင်းရှိနေကြတယ်ဟာဒီမြောက်တွေဟာမလုံမရှင်းနဲ့ငြိမ်သက်နေကြတယ်ငြိမ်နေကြမှာပေါ့ဒီမြောက်တွေဟာတကယ်မြောက်တွေမှာမဟုတ်ပဲရုပ်ထုတွေပဲသေးချာကြည့်လိုက်တော့မြောက်တွေဟာတက်ရှိတက်တော်ပါရင်မဟုတ်ပဲရုပ်ထုတွေဖြစ်နေကြတယ်။ဟာဒီလောင်များတဲ့ရုပ်ထုတွေကိုဘသူကဘာကြောင့်ကြောင့်များထုတ်လုပ်ထားတာလဲမသိဘူး။ဦးငတ်ကြီးမကြောက်တူတူပြောနေကြတယ်။ဦးငတ်ကြီးကတော့မြောက်ရုပ်ထုတွေနဲ့ပတ်သက်ပြီးဝေဖန်ချက်မပေး။ရှေ့ကိုဆက်ပြီးတော့ရှောက်သွားခဲ့။တန်ရာရောက်မှတော့ဘေးကူပေါက်ကြီးတစ်ခုတွေ့လိုက်ရတော့ဦးငတ်ကြီးရဲ့မျက်လုံးတွေကပိုပြီးတောက်ပါလာတယ်။သူကဘာမှမစူးစမ်းတော့ပဲဘေးကူပေါက်တွေကတစ်ဆင့်ဝင်သွားခဲ့လေ။အားလုံးလည်းလိုက်ပြီးဝင်သွားခဲ့ကြတယ်။ခူထဲကိုရောက်သွားတော့တက်အံတော်ဖြစ်သွားရတယ်။ခူထဲမှာကြီးမားတဲ့မြောက်ရုပ်ကြီးတစ်ခုကိုမညှော်လင့်မဲတွေ့ရတယ်။မတ်တက်ရဲ့အနေထားနဲ့မြောက်ကြီးဟာရှည်လျားတဲ့အမိရှိရယ်။လက်ရမြောက်စာထုလုပ်ထားရဆိုပေမဲ့နှီးကြောင်ကြောင်အမွေးအမြင်တွေပါပေါဖန်တီးထားတာဖြစ်ပြီးပို့ပြီးတော့တဘာဝကြလာတယ်။ဦးငတ်ကြီးကလွဲပြီးကြံငါးယောက်စလုံးဟာရုပ်တရက်မှုတကက်တက်ရှိမြောက်ကြီးလို့ထင်ပြီးလန့်သွားကြတယ်။ဦးငတ်ကြီးကသူနဲ့အတူပါလာကြသူတွေကိုတစ်ချက်လမ်းကြည့်လိုက်ပြီဒီမှာနေခဲ့ကြလို့ပြောပြီးမြောက်ရုပ်ကြီးစီကိုဆက်လျှောက်သွားတယ်ငှက်နဲ့မြောက်တွေ့ကြပြီပေါ့ကွာကဲမင်းလည်းလက်ညောင်းလာရအောင်ပေါ့ငါ့ကိုတလဲပေးထားအောင်ဦးငတ်ကြီးကမြောက်ရုပ်ကြီးရဲ့လက်ပေါ်ကငွေတစ်တောင်ယူဖို့လက်လှမ်းလိုက်တာနဲ့အမတ်မထင်ခူကြီးတစ်ခုလုံးရှင်းခါသွားတယ်အတူပါလာတဲ့သူတွေလည်းကိုလုံးနေရာရှင်းထိုးသွားခဲ့ကြတယ်
ဦးငတ်ကြီးအောင်တတိထားရတယ်။မိတိအကြောင်းကြောင့်အခုလိုဖြစ်သွားခဲ့ရတော့မသိနိုင်။ထို့နောက်ဘာလို့မှမစင်စားတော့ပဲတစ်တောင်အရယူမယ်လို့ဆုံးဖြတ်ပြီးဒုတိယအကြိမ်တစ်တောင်စီကိုလမ်းလိုက်စင်မှာငွေတစ်တောင်ရဲ့အဖုံကအမှတ်မတင်ပွင့်သွားခဲ့တယ်။ထို့အချိန်မှာဦးငတ်ကြီးရဲ့လက်ကလည်းတစ်တောင်ရဲ့ရောက်သွားမှာငွေတစ်တောင်ရဲ့မြောက်လက်တစ်ဖက်ကထိုးထွက်လာတယ်။လက်သေးချုံရွေဟာဦးငတ်ကြီးရဲ့လက်ကဝင်တဲ့လက်ဖဝါကိုတပြိုင်တည်းထိုးမိလိုက်တယ်။တကယ်တော့မြောက်ရုပ်ကြီးကငွေတစ်တောင်လက်နဲ့ပင့်ထားမှုရှိပြီမယ်။လက်ကငွေတစ်တောင်ရဲ့အောက်ခြေကိုဖောက်ဝင်နေတယ်။ထောင်ချောက်ဆင်ထားတာကိုဦးငတ်ကြီးမသိလိုက်။တကယ်တော့ငွေတစ်တောင်ရဲ့မှာသူထင်နေတဲ့အဖိုးတန်ကြောက်တဲ့ပတ်တံများရှိမနေပါ။တကယ်ရှိနေရအစိတ်လူထားတဲ့မြောက်လက်သေးတွေပဲ။ဦးငတ်ကြီးကနာကျင်သွားတဲ့လက်ကိုကောင်းတဲ့လက်နဲ့ညှက်ကင်ထားပြီးမချိမဆန့်ခန်းစားနေရတယ်။ချက်ချင်းမှပဲမျက်လုံးတွေကပြာဝေးလာခဲ့တယ်။အတူပါစားသားသူတွေကဥငတ်ကြီးစီကိုပြေးလာခဲ့တယ်။အဲ့ဒီမြောက်ရွက်ကိုဖျက်ဆီးကြစမ်းဥငတ်ကြီးကထောသားတဲ့နေရာမျက်နှာရင်းနဲ့အန်ကျိတ်ပြီးပြောလိုက်တယ်။ထိုအခါထိုသူတွေကဥငတ်ကြီးကိုလွတ်ပြီးမြောက်ရွက်ကြီးကိုဖျက်ဆီးဖို့ဓားတွေကိုဆွဲကမ်းပြီးပြေးဝင်သွားကြတယ်။မြောက်ရွက်ကြီးကိုထပြန်နဲ့လွတ်လို့ခုတ်ပိုင်းမှုစူးစမ်းလိုက်တာနဲ့မြောက်ရွက်ကြီးကလှုပ်ရှားလာပြီးရှည်လျားတဲ့အမေးနဲ့ပြစ်ရိုက်ထည့်လိုက်တယ်။အရှိုက်ခံလိုက်ရတဲ့သူနေရာမှာပြင်ထန်တဲ့ဝေဒနာတွေကိုခံစားသွားရတယ်။ထို့ပြင်တစ်တာကိုကင်ထားတဲ့မြောက်ရုပ်ထုရဲ့လက်နက်ဘက်ကလည်းလျှက်ရက်တစ်ပြက်လှုပ်ရှားသွားတယ်။တစ်တာအောက်ကိုကျောက်သွားတယ်။မြောက်ရုပ်ထုရဲ့ခြုံထက်တဲ့လက်သေးတွေကစက်ခနဲဆိုတယောက်ကိုထိုးလိုက်တယ်။ထိုးသူရဲ့လက်ပြုံဖောက်ဝင်သွားတယ်။ဟင်ပြေးကြရေငါတို့တော့ထောင်ချောင်းမိပြီကွာ။ဦးငတ်ကြီးရဲ့မပီမတအတန်အရာလက်ချောင်းတွေကညှစ်ပြီးထွက်ပေါ်လာခဲ့။ဒါကြောင့်လာရလန်အတိုင်းခုအပြုံထပ်ပြေးကြတယ်။အဲ့ဒီအချိန်မှာရုပ်ထုမြောက်ကြီးစီဟာရှည်လျားတဲ့အမိရာလေထဲဝေဝဲလာပြီးရိုက်ထည့်လိုက်တယ်။တယောက်ရဲ့ကြောပြုံထိသွားပြီးစုပ်ပြတ်သွားပြီးသွေးချင်းချင်းဖြစ်သွားခဲ့တယ်။အာလုံးသွေးယူသူရဲနဲ့ထွက်ပြေးကြတယ်။သို့တော့အချိန်အခိုက်တန့်လေးမှာပဲမထင်မတဲ့အချိန်တွေတကူကထပ်ပြေးဖြစ်ခဲ့တယ်။ခုအတွင်းရှိမြောက်ရုပ်တွေဟာလှုပ်ရှားလာခဲ့တာကြောင့်ပဲအမြင့်နေရန်တွေစီဟာငြိမ်သက်နေတဲ့မြောက်ရုပ်တွေဟာတကောင်မီးတကောင်ကုချမ်းပြည့်စီကိုခုန်ချလာတယ်။များစွာသောမြောက်တွေကလှုပ်ရှားလာခဲ့ရဖြစ်တာကုကြံမြေပေါ်မှာမဲမဲလှုပ်ရှားသွားတယ်။ဦးငတ်ကြီးနဲ့သူ့လူတွေကတဖုတ်ဖုတ်နဲ့ခုန်ဆင်းလာခဲ့တဲ့မြောက်တွေကိုတွေးလိုက်ရတော့ထိတ်လန့်သွားတယ်။အံ့အားသင့်သွားကြတယ်။ဘယ်လိုဆိုးရွားလာအောင်မှမသိတဲ့အခြေအနေမျိုးမတွေးဝရင်ကြတော့ကုအပြုံရောက်ဖို့ပဲပြေးကြတယ်။သို့တော့များပြားလာစွာတဲ့မြောက်တွေကကုနေရအမြင့်အောက်ကိုတဖုတ်ဖုတ်နဲ့ခုန်ကြနေပြီးလမ်းကိုပိတ်ဆို့ထားကြတယ်။မြောက်တွေကိုဓားနဲ့ခုတ်ပိုင်ကြတယ်သို့တော်မတိဦးငတ်ကြီးလည်းမြောက်တွေနဲ့လုံးထွေးနေတယ်ဒီလိုနဲ့ကုပဝါကိုရောက်သွားခဲ့ကြတယ်အာလုံးထန်ရပရပွားနဲ့ထွက်ပြေးကြတယ်မြောက်တွေကလည်းမနာတဲ့ပြေးလိုက်လာကြတယ်ထို့အချိန်မှာအေယာမမြောက်ကြီးတကောင်ဟာတစ်ပင်တစ်ပင်ရတစ်ပင်ကိုကူတန်းပြီးဖြတ်ကျော်သွားတယ်ထို့သူရဲ့ကောင်းထက်ကကျော်သွားခဲ့တာမြောက်တွေကလည်းတစ်ပင်တွေထက်ကတစ်ပင်ပြီးတစ်ပင်တကားပြီးတကားကူးကလိုက်ကြတယ်ဦးငတ်ကြီးလည်းပြေးရင်နဲ့မျက်လုံးတွေကပြဝေးလာတယ်။ခြေလမ်းတွေကလည်းတရင်တရာမြောက်ကြီးရဲ့လက်တန်းနဲ့အထိုးခံလိုက်ရတယ်။တယောက်ကလည်းဦးငတ်ကြီးလိုပဲခန္ဓာကိုယ်ထဲမှာအားနေလာတယ်။မပြေးနိုင်တော့ပဲ။နှွယ်တရားစီကိုရအောင်ပြေးကြဆွဲဦးငတ်ကြီးရဲ့အတန်းဟာလုံးထွေးနေတယ်။သူလည်းအားတင်းပြီးတော့ပြေးတယ်။နှွယ်တရားကိုရှေ့မှာလမ်းမြင်နေရပြီ။အဲ့ဒီအချိန်မှာသစ်ပင်ရဲ့အချို့ကနှွယ်ရှင်ခွေးစွတ်တွေဟာလူသွေးနဲ့ရောပြီးလှုပ်ရှားလာတယ်။အောက်ကိုပြုတ်ကြလာကြတယ်။တယောက်ကိုတယောက်ဟိုမှာနှွယ်ရှင်တွေဒီဘက်ကပြေးဒီဘက်ကပြေးလို့တတိပင်းနှွယ်ရှင်တစ်ပင်တွေကိုရှောင်ကွင်းပြီးတော့ပြေးကြတယ်။ဦးငတ်ကြီးကိုတွဲပြီးပြေးဖို့တတိမရကြတော့ဘူး။မြောက်တွေဟာမြေပြင်ပေါ်လဲလိုက်ကြတယ်။တစ်ပင်တွေထက်ကလည်းလိုက်ကြတယ်။ဦးငတ်ကြီးကနှွယ်တရားကြီးစီကိုတရင်တရင်ကိုလုံးနဲ့ရှောက်သွားခဲ့တယ်။သူ့နောက်က၅ယောက်ဟာလည်းနှွယ်တရားကြီးစီကိုရှောက်သွားခဲ့ကြတယ်။တယောက်ကတော့အချိန်နဲ့အတော်လေးကိုစိုးနေရကြတော့လက်သေးအစိတ်တင်လာကြတော့မျက်လုံးတွေလည်းအတော့ပြာဝင်နေရယ်။နှွယ်တရားကြီးပေါ်ရောက်သွားတဲ့တိုင်အောင်ဟတ်ထိုးလဲကြသွားတော့မလို့မကြာခဏဖြစ်နေရယ်။အဲ့ချိန်မြောက်ကောင်းတဲ့တူပုံရတဲ့မြောက်ကြီးဟာနှွယ်တရားကြီးစီကိုတစ်ပင်ထက်ကနေပြီးခုံဆင်းလာခဲ့တယ်။ထို့နောက်ချီနောင်ထားတဲ့နှွယ်ကြိုးတွေကိုပစက်နဲ့ကပ်ပြီးဖြတ်တောင်နေရယ်။မြောက်တွေကကြိုးတရားပေါ်ဆက်မလိုက်ကြတော့ပဲခက်လန်းလန်းရနေတော့လကောက်တစ်ပင်တွေပေါ်တော့လကောက်အေးအေးဆေးဆေးပဲကြည့်နေကြရယ်။ထို့သူတို့ကနှွယ်တရားရဲ့အလဲကိုမရောက်မိမှာပဲ။နှွယ်ကျိုးကတရဲကျန်းလှုပ်ခါပြီးတင်ကာမကင်းဖြစ်ပြီးလှဲ့ကြည့်လိုက်ရ။ဟာနှွယ်တရားကိုဟိုမြောက်ကြီးကိုက်ဖြတ်နေပြီ။ဒုက္ခပဲဟိုဘက်ထဲကိုရောက်အောင်အမြန်ပြေးလို့
မြောက်ကြီးရဲ့အပြုမှုတွေ့သွားခဲ့ကြပဲအထိတ်တလန့်နဲ့အော်ကြတယ်။ဦးငတ်ကြီးလည်းတပ်ဖက်ကန်းစီကိုရောင်းမနှဲအားယူပြီးတော့ပြေးနေရတယ်။ထို့အချိန်မှာပဲဂျိုဒတာအစနဘက်ကပြတ်တောက်သွားခဲ့လေပြီ။ဂျိုဒတာကလည်းပို့ပြီးတော့ရှမ်းခါထွက်သွားတယ်။ဂျိုဒတာပေါ်မှာအလဲလဲအပြုပြုဖြစ်သွားခဲ့တယ်။ဂျိုဒတာရဲ့ပြတ်တောက်သွားတဲ့အစနဘက်ကိုလက်နှစ်ဖက်နဲ့ဆွဲထားတယ်။မြောက်ကြီးဟာသူ့ရဲ့ပစက်ကြီးကိုဖြဲဟပြီးအဆွဲဖွေးဖွေးထားတဲ့အထိအော်လိုက်ပြီးကျိုးစားနှစ်ဘက်ကိုတပြိုင်တည်းလွှတ်ချလိုက်တော့တယ်။ထို့အခါအားလုံးဟာမြောက်ကြီးစီကိုတချိန်ထိုးကျသွားခဲ့လျော်တယ်။အချိန်မှာညနေဆောင်ကလာဟိုဘက်ဒီဘက်မှာကောင်းကင်ထံမှာတိမ်မဲတွေကညိုလာခဲ့ပြီ။မိုးရွာတော့မယ်ထင်တယ်ဟေ။ကောင်းကင်ကိုမော့ကြည့်ပြီးတော့ခမန်းနေကြတယ်။လာတာချောင်းရီကတောင်ကျရှီကကောင်းပြီးရှန်တက်လာမှာတတိထားနေရကြတယ်။မိုးကရွာချအောင်မဲဆိုရင်တော့ရွာအောင်ရွေရလွှမ်းမိုးသွားမှာစိုးရိမ်နေကြတယ်။သူတို့လက်ထဲမှာတခါမှတော့ပုစုပဆက်မဖြစ်ဘူးဟိုးရှိရက်ကင်ဘိုးဘေးတွေလက်ထက်ကလာတာရွာကြီးပျောက်ပြတ်သွားတဲ့အထိအချိန်နေဆိုးရခဲ့ဘူးတယ်လို့ဆိုကြတယ်ထိုစဉ်ကလာတာရွာရဲ့အင်ဂျီဟာဒုတိယအကြိမ်တီထောက်ခဲ့တဲ့လာတာရွာရဲ့အင်ဂျီလောက်တောင်မများမြစ်တကောင်ရဲ့လောက်မှာကျလာတဲ့တောင်ကြီးဟာလာတာချောင်းအတိုင်းအဝေးကတဟုန်ထိုးစီးဆင်းလာပြီးတရလုံးဝါမျိုးတိုက်စားသွားခဲ့တာဘသူတရောင်းမှခွေးတကောင်ကြောင်တကောင်မှအသက်ရှင်ပြီးတော့မကြံရိတ်ခဲ့ကြ။ထိုသူတွေကပင်လယ်ထဲထိမျောပါသွားပြီးဆက်သိမ်းသွားခဲ့ကြတယ်။သို့တော့အခုတဖန်တည်းနေရဲ့လာတာရွာဟာဒုတိယအကြိမ်တည်ထောင်ထားခဲ့တာဖြစ်တယ်။မိုးချိတ်တံတွေကလည်းအဆက်မပြတ်နားကွက်မတက်ပေါ်ထွက်လာတယ်။သွတ်တွေကလည်းတလက်လက်နဲ့ပြတ်တယ်။ငါတို့တတမှာဒီလိုမိုးချိုးပြစ်တာမျိုးတစ်ခါမှမကြုံဘူးသေးပါဘူး။လျှက်တွေကလည်းလက်လိုက်တာအဆက်မပြတ်မနာတော့ဘူး။ကြောက်စရာလို့ပြောကုန်ကြတယ်ရွာချတဲ့မိုးကလည်းအညိုတကြီးပဲဆဲမှဆဲပါတော့မလားလို့ထင်ရတယ်။တဲကြီးမဲကြီးမိုးရွာရုံသာမကမိုးကျိုးလက်နှက်တွေကလည်းကြောက်ခမန်းလေးလေးပြစ်နေကြရာမကြုံစဘူးထူချနေရဲ့။ရေတွေပို့ပြီးတော့များလာပြီးမိမိတို့ရွာလေးပါဒုက္ခရောက်သွားတော့မလားလို့မတွေးကောင်းတွေးကောင်းတွေးနေမိကြတယ်။ဒီလိုနဲ့မိုးကတဖြည်းဖြည်းချုပ်လာခဲ့တယ်။ချောင်းရီတိုးပြီးကံပပေါ်တီးတက်လာတယ်။ရေတွေကရွာထဲထိစီးဝင်လာခဲ့ကြတယ်။အိမ်ကျန်းခင်းတို့ကထိလူနေပါဖြစ်လာခဲ့ကြတယ်။တချို့ကတိထပ်ပိုးပြီးတိုးလာနိုင်မယ်လို့ထင်ကြတယ်။အင်ခါမိုးပေါ်တစ်ပင်တွေပေါ်ထိရောက်ကုန်ကြပြီ။တတိကောင်တဲ့ရွာသားတွေကတော့အခြေအနေကိုစောင့်ကြည့်နေရတယ်။မိုးချုပ်ခါနေမှာလာတာချောင်းရပိုးပြီးတော့အင်အားကောင်းလာတယ်။ရေစီးနဲ့တူပါလာတဲ့အမိုက်တရိုက်တွေထဲမှာထူးခြားမှုတစ်ခုတွေ့လိုက်ရတယ်။မြောက်ကြီးတစ်ကောင်ပါလာတာကြောင့်ပဲဖြစ်တယ်။ရှင်းမြောက်ကြီးကတကူလုံးရွှဲရွှဲဆိုနေရဲ။ငယ်တိတ်တဲ့မှာလည်းအနီကွက်ဝဝိုင်းတကူကထူးခြားစွာရှိနေရဲ့။သူဟာတက်တုံးရထောင်ထွက်နေတဲ့တက်ကောင်ကိုတအားဖတ်ထားတယ်။လွန်စွာထိတ်လန့်နေရတယ်။ဟာမြောက်ကြီးတက်ကောင်ဟိုမှာကြည့်လိုက်ကြစမ်း။ခဲနဲ့ပေါက်ကြရေးရိုက်ကြ။ခလေးတွေကခိုင်းနဲ့ဝိုင်းပါကြတယ်။လူငယ်လူလက်ပိုင်းတွေကလည်းလမ်းပေါ်ကနေပြီးပြေးလိုက်ကြပြီ။အုတ်ကြောက်ခဲတွေနဲ့ဝိုင်းပြီးပေါက်ကြတယ်။ဟာမလုကြပါနဲ့။သူခင်ဗျာဒုက္ခရောက်နေကြတယ်တနာပါတယ်။တော်တော်ရက်ဆက်ကြပါလား။မိုးလေရဲမှာပြေးလာသူအသက်10နှစ်ခန့်ရှိကလေးဟာအခုလိုပြောလိုက်တဲ့အတွက်အမေမင်းရမြန်ငါတို့ကိစ္စဝင်ပြီးစွတ်ဖက်ရအောင်မင်းပူပါလားဟဲ့ကောင်တိုးလေငါတို့လှုပ်တယ်လို့လိုက်လှုပ်ဆက်မှာကွာရှည်ရတယ်တိုးလေကသူတို့ပြောတာကိုခရုမဆိုင်ပဲတတောင်းကြီးမှာရှည်နဲ့မျောပါသွားခဲ့ပြီတိုးလေကကန်ဆက်တလျှောက်တတောင်းကြီးမျောပါရစီကိုပြေးလိုက်သွားတယ်မြောက်ကြီးကိုဒုက္ခပေးလို့လိုက်ကြသူတွေဟာတိုးလေကိုခရုမဆိုင်ကြတော့ပြီတိုးလေကအပြေးသတ်သူဖြစ်တဲ့အတိုင်းချက်ချင်းတက်တုံးယူမိလာခဲ့တယ်။ရွာနဲ့အလံဝေးပြီးတနည်းအားရောက်မှာတော့နောက်ကလိုက်လာတဲ့အခြားတက်တုံးပြည်တကူကမြောက်ကြီးပါတဲ့တက်တုံးယူဘေးချင်းဝင်ပြီးဆောက်လိုက်တယ်။ထို့အခါတက်တုံးကလဲထွက်သွားပြီးကံပတ်ကိုရောက်လာတယ်။တိုးလျာကံဆက်ကနေပြီးချက်ချင်းမဲ့တက်တုံးယူထောင်ထဲအကန်အတဆင့်ဆွဲယူလိုက်တယ်။မြောက်ကြီးဟာထို့တက်ကောင်ကိုဖတ်ပြီးငြိမ်သက်နေတယ်။ဟာမလုပ်တော့ဘူးတည်သွားပြီလားမတည်ဘူး။တက္ကသိုလ်ဖတ်ထားတဲ့မြောက်ကြီးရဲ့လက်ကိုချက်ချင်းဖြုတ်လိုက်ပြီးဆွဲယူလိုက်တယ်။တက်တုံးကြီးဟာရှေ့စီးရဲမှာဆက်ပြီးတော့မျောပါသွားခဲ့တယ်။တိုးလျာမြောက်ကြီးကိုထမ်းပြီးနေရပြေးထွက်လာခဲ့တယ်။ကန်ဆက်ကမလန့်မကန့်မှာဖုံးဆိုးမြေတခုရှိရဲ။ရင်းစီကိုဥတီပြီးတော့သွားတယ်။တစ်ပင်ကြီးတွေခြုံတွေထူထပ်တဲ့နေရာ။တနေရာမှာတော့မြေကူလေးတခုတွေ့ရတယ်။ရှင်းကူဟာအရင်ကဖုတ်ကြီးတစ်ကောင်နေသွားတဲ့ကူပဲဖြစ်တယ်။ထွက်လိုက်တဲ့သူတွေကခူဝါကိုတူရင်ချက်ရင်အပေါက်ကြီးဖြစ်သွားခဲ့တာ
ဖို့ကိုတော့မရလိုက်ကြ။နွားကြောက်သားတွေကလေးတွေဟာမိုးခိုနိုင်မှုနေခိုနိုင်မှုထပ်မံချဲ့ကြရင်ဂူငယ်လေးတစ်ခုဖြစ်သွားခဲ့တာ။ဖို့မိသားစုတော်တစ်ခုလုံးနေခဲ့ကြပုံရတယ်။တိုးရဲဟာဂူထဲငုံဝင်ပြီးပခုံးထက်ကမြောက်ကျူချထားလိုက်တယ်။မြောက်ကြီးဟာခေါင်းဟာနှာခေါင်းဟာသွေးတွေထွက်နေတယ်။တိုးလေးဟာမြောက်ကြီးရဲ့ရှင်ဘက်ကိုနားနဲ့ကပ်ပြီးနားထောင်လိုက်တယ်။မိုးတက်လေတန်းတွေကြောင့်ရှင်ခုံတန်ကိုမနှဲနာထောင်ရတယ်။သေချာနာထောင်တော့ရှင်ခုံတန်ကိုကြားလာရတယ်။မြောက်ကြီးမှာအသက်မသေးသေးပဲတတိလင့်နေချင်းသားဖြစ်တယ်။တိုးလေးဟာမြောက်ကြီးကိုထားခဲ့ပြီးမိုးလေထဲမှာအပြုံပြေးထွက်သွားတယ်။ခြုံခဲ့ကူတော့အပင်တပင်ဟာအရွက်အချို့ခုဆုပ်ပြီးဂူစီကိုပြန်ပြေးလာခဲ့တယ်။ထို့နောက်အရွက်တွေကိုလက်နဲ့ပဲခြေပစ်ပြီးတတ်ထုရီကိုခေါင်းထက်ရှိထင်ရပေါ်ညှစ်ချတယ်။အနာမရင်စိတ်ဝင်ဖြစ်တယ်။သုံးလေးချက်ညှစ်ချပြီးရကမြောက်ကြီးလုံလုံလာတယ်။ချက်ချင်းလိုလိုပဲမျက်လုံးတွေအောင်ဖွင့်လာတယ်။တိုးလေးကိုမြင်သွားတယ်။ပြူးကြောက်ကြောက်မျက်လုံးနဲ့ကြည့်နေတယ်။ရုတ်တရက်ထထလိုက်တယ်။ထို့နောက်ခူထဲဝင်သွားတယ်။မြောက်ကြီးကထွက်လဲမပြေးပဲတိုးလေးနဲ့မလန်းမကဲမှာထိုင်ပြီးတော့အကဲခံနေတယ်။ငါမင်းရဲ့ရှင်သူမဟုတ်ပါဘူးကွာ။မင်းကသူတွေကဝိုင်းပြီးဒုက္ခပေးနေကြလို့ကဲတင်လာတာ။မင်းရဲ့ကောင်းဘွားထင်အောင်လဲအနာမရင်အောင်ငါပဲဆေးပြာရင်နဲ့ညှစ်ချပေးခဲ့တာပါ။ငါ့ကိုမကြောက်ပါနဲ့။ရှင်လည်းမရှာပါနဲ့။ခမည်းကကျွန်တော်နှိပ်စက်မဲ့သူမဟုတ်ဘူးရှန်သူမဟုတ်ဘူးဆိုတာညီုံနဲ့သိပါတယ်ခုလိုကုညီရအတွက်လဲကျေးဇူးတင်ပါတယ်တိုးလေးစက်ခနေဆိုဖြစ်သွားတယ်သူ့နားထဲမှာထူးထူးခြားခြားကြားလိုက်ရတဲ့စကားပဲခမည်းကိုကျွန်တော်ရဲမရှာပါဘူးကျေးဇူးမကဲပါဘူးကျွန်တော်ကအကာအကွယ်ပေးထားပါဟိုမှာကျွန်တော်ထပ်ပြီးဒုက္ခပေးမဲ့သူတွေလိုက်ရှာနေကြတယ်တိုးလေးရဲ့ရင်ထဲမှာခံစားနိုင်မှုတစ်မျိုးဝင်လာတယ်မြောက်ကြီးရဲ့ရှင်နဲ့ခန်းစားချက်ကိုအလိုလိုနားလည်နေမိရဲ့မင်းဒီမှာနေခဲ့အောင်ဘဲမမတော်နဲ့ငါအပြုံထွက်ကြည့်လာအောင်မယ်ပြင်ပြန်လာခဲ့မယ်တိုးလေးဟာဂူလေးရပြေးထွက်သွားတယ်ချက်ချင်းဆိုသလိုပဲဖုံးဆိုးမြည်ရဲ့အပြင်ဘက်ရောက်သွားတယ်ကံဘက်စီကိုဆက်ပြီးတော့ပြေးတယ်ကံဆက်တခြားဟိုရှာဒီရှာရှိကြတဲ့ခလေးတွေကိုတွေ့လိုက်ရတယ်အင်းမဟုတ်မှလွယ်ရောဟိုမြောက်ကြီးကိုလိုက်ရှာနေရပဲဖြစ်ရမယ်ထိုးသူတွေဟာတိုးလေးနဲ့တဖြည်းဖြည်းနှိကက်လာတယ်။ဟဲ့ကောင်တိုးလေးဟိုမြောင်ကြီးကိုမင်းတွေးမိလိုက်သေးလား။မတွေးဘူးအကိုကျွန်တော်လည်းလိုက်ရှာနေရပဲ။တယောက်နဲ့တယောက်လက်လျှော့ပြီးတော့ပြန်သွားခဲ့ကြတယ်။တိုးလေးဟာသူတို့နဲ့အတူရောရောင်ပြီးတော့လိုက်ပါသွားတယ်။တနည်းအားအရာသူတို့အလစ်မှာမတိမတာနောက်ကျောင်းကိုပြန်လှည့်ပြေးလာခဲ့တယ်။ဖုံးဆိုးတော်မြည်ရဲ့ကိုပြေးတောင်းဝင်လာခဲ့ရတယ်။မြောင်ကြီးမှရှိပါတော့မလား။အထိတ်တလန့်နဲ့ထွက်ပြေးသွားခဲ့ပြီလားလို့တွေးပူနေမိရတယ်။မြေကူလေးစီကိုရောက်တော့မြောက်ကြီးကိုမူလာနေရမှာပဲတွေ့လိုက်ရတယ်။ဒဏ်ရာနဲ့ဖြစ်ပေမဲ့ဆော့ဆော့အထက်ပို့ပြီးတော့ကျမ်းမာလာပုံရတယ်။လန်းဆန်းလာတယ်။တော်ပါသေးရဲ့မင်းထွက်သွားပြီမလို့မင်းထင်တဲ့အတိုင်းပဲဟိုမှာမင်းကိုသူတို့လိုက်ရှာနေကြတယ်။ဒီကနေဖေဦးမှထွက်မသွားနိုင်အောင်နော်။တိုးလေးရဲ့စကားကိုမြောက်ကြီးကသေချာနားလေ။မိုးကလည်းတတော်နဲ့တိတ်မှမဟုတ်သေး။လာတာချောင်းရီကလည်းတရှင်ထိုးစီးစင်းနေသေးပဲ။ဘယ်အချိန်ကြာမှအားလုံးရဆိုင်သွားခဲ့လိမ့်မသိ။ညတကောင်ကြကြောလောက်မှမိုးကဆဲသွားတယ်။ရွာသူရွာသားတွေလည်းထိုအခါကြာမှတပြင်းချရတယ်။တိုးလေးရဲ့မိဘနှစ်ပါးတိုးလေးသုံးနှစ်သားအရွယ်လောက်ကပဲရှေ့စင်နောက်စစ်ကွဲလွန်သွားခဲ့ကြတယ်။ဒေါ်လာမရတိုးလေးရဲ့မိခင်ဒေါ်လာဝေထက်အကြီးဖြစ်တယ်။မိတဆိုးဖတဆိုးအဖြစ်နဲ့ကြံ့ရင်ခဲ့တဲ့တူဖြစ်သူတိုးလေးကိုတာအရင်ဘက်မှာချစ်ခင်တွေ့ထားခဲ့တယ်။ကိုဖိုးတောင်ကတော့တိုးလေးကိုတစ်ချက်ကလေးမှမျက်နှာသာမပေးခဲ့။မကြခဏရှန်လုပ်ပြီးအရိုက်ခံရတယ်ခဏခဏဒေါ်လာမိသားရှေ့မှာမမမမမရနိုင်ခဲ့ရင်ဒီကလေးလေလွင့်သွားနိုင်တယ်တိုးလေးရဲ့ဦးလေးဖြစ်သူကိုဖိုးတောင်ဟာအလုတ်ကိုဖိဖိစီစီလုပ်သူမဟုတ်အတောက်အစားလောင်းကစားတွေနဲ့ပဲအချိန်ကုန်နေတာဒါကြောင့်ဒေါ်လာမိနဲ့တိုးလေးတို့တူဝေးကြီးနှစ်ယောက်ကသာစက်ခင်းထဲမှာအချိန်ကုန်ရင်ဘဝဝမ်းကြောင်းနေရတယ်မိုးရွာပြီးမှမြေသားတွေကနိုးရိပ်နေကြတယ်ကြားပြင်ချောင်းရီကလည်းရွာထဲထိတက်လာခဲ့တာကြောင့်ရေအကြမှာဒိုက်တရောဖက်တွေကကုန်းပေါ်မှာတင်ကျဲရေးခဲ့တယ်။တိုးလေးကရွာဖုံးဆိုးတော်မြေစီကိုထွက်လာခဲ့ကြတယ်။လမ်းမှာလည်းလူသူအရှိလေးပါကိုကြည့်ရသေးတယ်။မိမိသွားရနေအောင်ဂူစီကိုချက်ချင်းလို့လို့ရောက်လာခဲ့ပြီးမြောက်ကြီးတနည်းအောင်များထွက်သွားလိမ့်လားဖို့စိုးရိမ်မကင်းဖြစ်သွားတယ်။သို့တော်မြောက်ကြီးကိုဂူထဲမှာတွေ့လိုက်ရတော့တပြင်းချလိုက်ရတယ်။မြောက်ကြီးကတိုးလေးနဲ့ပို့ပြီးတော့ရှင်းနေလာတယ်။အနားကိုတိုးကပ်လာတယ်ကျွန်တော်ဘဲမှထွက်မသွားပါဘူးဗျ။တွားရင်ဒုက္ခသိလိမ့်မယ်ဆိုတာသိတယ်။ကျွန်တော်ဖိုက်စားရပြလို့
မျက်လုံးနဲ့ပြောနေတရားရာသူ့ရဲ့ဝမ်းပိုက်ရှက်ရှက်လေးကိုလည်းလက်တပတ်ကမတိမတာပုတ်ပြနေတယ်။မင်းစားနေမယ်ဆိုငါသိတယ်။ဒါကြောင့်မင်းစားဖို့ငါယူလာခဲ့တယ်။ဟောဒီမှာတိုးလျာကိုရဲမှာဖွက်ပြီးယူလာရင်ငါပြောသေးငါလုံးနဲ့ရှေဘူးချပေးလိုက်တယ်။မြောက်ကြီးကတထိုင်နေတဲ့ကောင်အောင်စားလိုက်လေ။တိုးလျာအိတ်ထဲကဆက်ကူနဲ့ထုတ်ထားတဲ့အထုပ်လေးတစ်ထုပ်ကိုယူလိုက်တယ်။အထုပ်ထဲကစေးမုံတွေကိုမြောက်ကြီးရဲ့ငယ်တိတ်တဲ့ကဒဏ်ရာပေါ်ဖြူပြီးလက်မနဲ့ဖိတ်သိမ့်ပေးလိုက်တယ်။မြောက်ကြီးကတစ်ချက်တွန့်သွားတယ်။နှုတ်ခမ်းအထက်ကပုံပဲ့နေတဲ့ဒဏ်ရာကိုလည်းအခုမှတွေ့သွားခဲ့လေ။ထိုဒဏ်ရာကိုလည်းစေးသိမ့်ပေးလိုက်တယ်။မြောက်ကြီးကတိုးလေးရဲ့အပြုတ်မှုတွေကိုညှဉ်ခံနေတယ်။မင်းရဲ့ခေါင်းကအနီကွက်ကြီးကထင်ရှားတယ်ကွာ။ဒါအမှတ်သားပဲ။မင်းကိုထိတ်နေလို့ခေါ်မယ်။မင်းနာမည်ထိတ်နေ။မြောက်ကြီးကသူ့နာမည်ကိုသဘောကျသွားပုံရတယ်။ချက်ချင်းပဲမျက်နှာရွှင်လင်းသွားတယ်။တရက်မှာတော့တိုးလျာစိုက်ခင်းထဲမှာအလုပ်ပြီးသွားတာနဲ့ဖုံးဆိုးတော့တွေရောက်လာခဲ့တယ်။အစားအစာတွေယူလာပြီးကုစီကိုရောက်မှာတော့ရှင်ထဲမှာထိတ်ခင်းနေဖြစ်သွားတယ်။ထိတ်နေမရှိတော့ဘူး။စားအစာတွေကိုထားပစ်ခဲ့ပြီးအနီးနားတစ်ဝိုက်မှာရှိလို့ရှိညာလိုက်ရှာတယ်။နှုတ်ကလည်းအော်ပြီးတော့မခေါ်ရဲပြီးတောထဲမှာအခြားသူတွေရှိရင်ကြားသွားကြမှာကိုစိုးရအောင်ပဲဖြစ်တယ်။ဤဖုံးဆိုးမြေရာဘလောက်ထိကျယ်ဝန်းလဲမသိအတွင်းပိုင်းအထိလဲမဝင်ရဲဘူးတစ်ပင်တွေကတပင်နဲ့တပင်ခက်ဆိတ်ဆိတ်ပေါက်နေကြတယ်တိုးလျာအပင်ကြီးတွေပေါ်မော့မော့ကြည့်ရင်လည်းရှောက်လာတယ်မြောက်ထိုင်ကိုအရေးရောင်တော့မတွေ့ရတော့ဘူးတိုးလေးစိတ်လျှော့မိကျင်သွားတယ်ဖုံးဆိုးမြေရဲမှာဘသူမှမရှိပေမဲ့တယောက်မကရှိနေကြတယ်လို့လဲအလိုလိုထင်လာခဲ့ရတယ်မိမိကိုတဏှာနေနေပြီးစောင့်ကြည့်နေရလို့ထင်လာခဲ့တယ်။နားထဲမှာပြင်းပြတဲ့အသက်ရှူတံတွေကိုကြားလာခဲ့တယ်။အသက်ထွက်ကနေလူတယောက်ရဲ့အသက်ကိုလှုပ်ပြီးရှူနေရတာမျိုး။ငါသားတွေဘာဖြစ်လို့စဉ်းစားနေမိတာလဲ။ဒီတော့ထဲမှာဘာကောင်းမှမရှိပါဘူး။ရှောက်တွေးမနေပါနဲ့။တိုးလျာကိုကိုကိုအားပေးလိုက်တယ်။ဟိုကြည့်ဒီကြည့်နဲ့ရှေ့ကိုတိုးပြီးသွားနေရင်တဝီဝီနဲ့အော်မြင်လာတဲ့အသက်တတန်ကိုမမျှော်လင့်မဲကြားလိုက်ရတယ်။တခဏအတွင်းမှာပဲလေပွေအငယ်စားလေးတစ်ခုဟာတိုးလေးရဲ့နောက်ကနေပြီးလိုက်လာခဲ့တယ်။ဖုံမုတ်တွေတစ်ရွက်အမိုက်တရိုက်တွေဟာလေပွေထဲမှာဝဲလှည့်ပြီးတော့ပါလာခဲ့တယ်။တိုးလေးကဘေးကိုအလင်းစလိုပဲခုံရှောင်းလိုက်ရတယ်။တနေရာတည်းမမျော်လင့်မဲရောက်လာတဲ့လေပွေကြောင့်အံအားတင့်သွားခဲ့ရတယ်။ရှင်းလေပွေဟာတိုးလေးနဲ့မလန့်မကန့်မှာပဲရှက်တန့်သွားခဲ့လေ။ရှက်တန့်သွားတဲ့လေပွေဟာတဝီဝီနဲ့လဲပတ်ပြီးတော့ဝဲလှည့်နေလေ။ကြာတော့မြေတွင်းတစ်ခုပေါ်လာခဲ့တယ်။ဝဲကတော်ရမြေသားတွေကိုတိုက်စားပြီးတော့ထိုနေရာတစ်ဆင့်ဆက်လက်ပြီးရွှေ့ရှားသွားခဲ့တယ်။ထိုစင်မမျော်လင့်တဲ့အခြေအနေတခုဖြစ်ပေါ်လာခဲ့တယ်။လေပွေကြောင့်တွင်းပေါက်ကြီးဖြစ်သွားတဲ့နေရာနဲ့မြွေကြီးတစ်ကောင်ထိုးထွက်လာတယ်။တိုးလေးကိုတွေ့တဲ့အခါပါဇက်ကြီးကိုဖျဲပြီးဟာကနေနေအောင်အခိုးငွေတွေကိုမှုတ်ထုတ်ပစ်လိုက်တယ်။အစိမ့်ငွေတွေဖြစ်တယ်။မျက်လုံးအထိမျက်စိကန်သွားနိုင်တယ်။မြွေကြီးမှာရှည်လျားတဲ့ကိုယ်လေးကိုလူးလွန်ပြီးထွက်လာတယ်။တိုးလေးကအန်တရာမြင်လိုက်တာနဲ့ကာကွယ်ဖို့ထင်းချောက်ဒုတ်လိုဟာမျိုးတွေရှောက်ပစ်လိုက်တယ်။မတွေ့တဲ့အခါမှာနေရပြေးဖို့ကြံတယ်။တိုးလျာအကြောက်ကြီးကြောက်ပြီးခြေကုံတော့ပြီးပြေးတယ်။မွေကြီးနဲ့တပိတတလောက်ပဲကွာပြီးခြေတလုံးလှမ်းပြီးတော့အဟက်မှာမွေကြီးကနေရာမှာပဲရှုပ်ထည့်ရတန့်သွားခဲ့တယ်။တယောက်ယောက်ကနောက်ကနေဆောင်းဆွဲလိုက်တယ်လို့နောက်ကိုလှည့်ကြည့်လက်ကြည့်နဲ့ပြေးတဲ့တိုးလျာမွေကြီးသူ့နောက်ကဆက်ပြီးတော့လိုက်မလာတဲ့အတွက်အံ့အားသင့်သွားတယ်။ဘာကြောင့်လဲဆိုတော့မြောက်ထိတ်နေရမွေကြီးရဲ့အမျိုးဆွဲထားတာကြောင့်ပဲ။ဟာထိတ်နေမြောက်ထိတ်နေရမွေကြီးရဲ့အမျိုးဆွဲပြီးပြေးတယ်တပင်တွေကြားထဲမှာပတ်ကပြင်းတပင်တပင်နဲ့လွှဲပြီးရိုက်လိုက်ဖြစ်တယ်။မွေရဲ့ခေါင်းပိုင်းကပင်စီနဲ့ပြင်းထက်စွာရိုက်မိသွားတယ်။ခေါင်းလည်းကျိမသွားတယ်။ကိုယ်ထဲအစ်စ်တွေလည်းပြုတ်ထွက်သွားတယ်။ထို့အခါမှမြောက်ထိတ်နေရမွေကိုလွတ်ချလိုက်တယ်။တခဏအတွင်းမှာပဲမွေကတွန့်လေကောက်ကွဲပြီးအကြောဆွဲပြီးငြိမ်သက်သွားတယ်။ခွန်အားပလကောင်နဲ့မြောက်ကြည့်ပါလား။ထိတ်နေငါ့စီကိုလားမြန်မြန်လား။ထိတ်နေရတိုးလေးစီကိုပြေးလာခဲ့တယ်။မင်းကွာငါရှာလိုက်ရတာလက်စတတ်တော့မင်းကတကောင်နဲ့ရှောက်သွားနေရ ው တိုးလေးကမြောက်ထိတ်နေကိုလက်ဆွဲပြီးခေါ်သွားတယ်ကဲထိတ်နေငါမင်းအတွက်စားစရာယူလာတယ်စားလိုက်အောင်မြောက်ထိတ်နေကစားတော်နေပုံရတယ်အစာတွေအားလုံးကောင်စားပြစ်လိုက်တယ်မြောက်ထိတ်နေကိုသူစောက်ရှောက်တာတပတ်ပဲရှိသေးတယ်တပတ်အတွင်းမှာထူးခြားစွာပဲခွန်အားပလာတွေတိုးတက်လာတာကိုမြေဝါထိတ်တွေတွေ့လိုက်ရတယ်မြောက်ထိတ်နေကိုတိုးလေးကောက်ွယ်ဆောက်ရှောက်ခဲ့တာနှစ်ပတ်ရှိခဲ့ပြီ။ဖုံဆိုးတော်ရဲကိုသွားတိုင်းဘသူမှရှိမိခဲ့တာမရှိ။အိမ်သားတွေကိုမသိခဲ့။ထူးခြားတဲ့အချက်မှာတော့ထ
ထိုဆက်လေးငါးရဲ့အတွင်းမှာမြောက်ထိုင်နေမှာမထင်နိုင်တော့အရှက်ကမြင်မှလာတယ်။ခန္ဓာကိုယ်ကလည်းထွားဆိုင်တယ်မှလာတယ်။အမေးကလည်းပူရှိလာတယ်။အရှင်ကတုတ်ခံလာတယ်။တိုးလျာမြောက်ထိုင်နေကိုတန်ရောဆင်ဖြစ်တယ်လို့မြောက်ထိုင်နေကလည်းတိုးလေးကိုတွေ့တာနေတယ်။တရက်မှာတော့တိုးလျာဒေါ်လာမင်းနဲ့တူစိုက်ခင်းနေပြန်လာခဲ့တယ်။မိုးချုံနေပြီ။သို့တော့အိမ်အတွက်ညစာကိုတော့စိုက်ခင်းထဲမှာပဲချက်ပြုတ်ပြီးတော့ယူလာခဲ့တယ်။ပြန်လာတော့ကိုဖိုးတောင်းပါ။ဟိတ်ကောင်တိုးလေးငါ့အတွက်အရှက်တစ်ပိုင်းသွားဝယ်ပေးစမ်း။အလိုတော့ခလေးကိုဓာမျိုးဝယ်မခိုင်းရပါဘူး။ရှင်တဏီကုံတဏီကဲတောက်လာတာမဝသေးဘူးလား။အေးမဝသေးဘူး။ဟိတ်ကောင်မင်းငါခိုင်းတာမလုပ်သေးဘူးလား။အမေကမဝယ်ခိုင်းကိုအမေစကားပဲနားထောင်မယ်။မင်းရမြငါ့ကိုမထီလေးစားနဲ့။တိမယ်။ကိုဖိုးတောင်ကထရံမှာထိုးထားတဲ့ထင်းကုတ်တာကိုဆွဲပြီးအိမ်ဘွားခုံချလိုက်တယ်။ဒေါ်လာမင်းမျက်လုံးပြူသွားတယ်။တိုးလေးမှာအမောင်ထဲမှာနောက်ဆုံးနဲ့ရှိနေတယ်။ကိုဖိုးတောင်ကတိုးလေးစီကိုဓာတ်အောင်မြောက်ပြီးပြေးဝင်လာတယ်။ကိုဖိုးတောင်ဒေါ်လာမီရဲ့အော်လိုက်တဲ့နဲ့ပောင်ဝဲချင်းမှာဆူးရှတ်သွားလေ။တိုးလေးကအချိန်နဲ့မဟန်တော့မှန်းသိတယ်။ကြောက်ကြောက်နဲ့ချန်အနောက်ဖက်ကိုပြေးတယ်။တိုးလေးကတစ်ပင်ကျူတစ်ပင်ကြရီကိုပတ်ပြီးတော့ပြေးတယ်။နောက်ဖေးမှာရေရင်းရှိတယ်။ပောင်မရှိအကရံမရှိခြေကျော်လက်ချော်ဖြစ်ပြီးကြာသွားနိုင်တယ်။သို့တော့ကန်ကောင်းကြတယ်။ဘသူမှတော့ရေရင်းနဲ့ကိုမကြကြ။ဒေါ်လာမီကတော့အော်ဟစ်ပြီးတော့နောက်ကပြေးလိုက်လာတယ်။ကိုပိုးတောင်ကနောက်ဆုံးမှာတိုးလေးကိုမိသွားတယ်။တိုးလေးရဲ့အပေါ်ကခွာဆီးပြီးဓာတ်ရုံမြှောက်လိုက်မှာရုတ်တရက်ဓာတ်အုပ်တစ်ခုခုကရှေ့ပတ်လိုက်တယ်လို့စောင့်ဆွဲယူသွားတာခံလိုက်ရတယ်။အဲ့ဒီအချိန်ကိုပိုးတောင်ရဲ့လက်ပင်ကိုတစ်စုံတစ်ခုကတင်းကျစွာလာပြီးတော့ရှေ့ပတ်တယ်။ကိုပိုးတောင်မျက်လုံးအဆုံပြူးထွက်သွားတယ်။အသက်ရှူမရဖြစ်သွားတယ်။ဒီလောက်နဲ့မပြီးသေးသူ့ကိုယ်လုံးစောင့်ဆွဲယူခြင်းခံလိုက်ရတယ်။ပတ်စက်ကအော်တော့မအော်နိုင်တရွတ်တိုက်ပါသွားခဲ့ခြေလန်းတွေအောင်မလန်းနိုင်တော့ပဲလဲစားလို့နေပါဖြစ်သွားစင်မှာမျက်နှာရှိတတဲမှာမဲမဲတတဲရနေရဲ့မျက်လုံးနှလုံးနဲ့ဒေါသကြီးပြီးကြည်နေပြီလက်တစ်ပတ်ကကိုဖိုးတောင်ရဲ့မျက်နှာပေါ်ရိတ်ခနဲကျလာရမျက်နှာကိုခြုံထက်တဲ့လက်သေးရှိရည်နဲ့ကုတ်ချလိုက်တယ်ထို့နောက်လယ်ဘေးမှာတင်းကျပ်စွာရှိပတ်ထားတဲ့အမီးယူဆောင်ဆွဲလိုက်လေရခြံစည်းတောင်ကိုလွှင့်ထွက်သွားခဲ့နေရထို့နောက်ထိုမဲမဲတတဲရအနောက်ဖက်စီယိုးပေါ်လွှားကနေခုန်ကျော်ပြီပြောက်ွယ်သွားလေဒေါ်လာမီကသူမရဲ့ရှိမှမှာလျှက်တစ်ပြက်ဖြစ်သွားတဲ့အခြေအနေကိုကြည့်ပြီးပဇက်ဟောင်းသားဖြစ်သွားတယ်။ထိုတတန်ကြီးကဘာကောင်းမှမသိလိုက်။တိုးလီကတော့တစ်ပင်တပင်ရဲ့အကွယ်အနေအံအားတတဲ့နဲ့ကြည်နေမိတယ်။ကိုဖုံးတော်ရဲ့မျက်နှာမှာကုတ်ချရာရာသွေးတန်ရဲရဲနဲ့ကြံ့ရိပ်ခဲ့တယ်။အိမ်နီးနားချင်းတွေကလည်းအော်တန်ဆူတန်တွေကြောင့်ပြေးလာခဲ့ကြတယ်။ဘလို့ဖြစ်တာလဲဟာကိုဖုံးတော်မျက်နှာမှာလည်းကုတ်ချရာရိုက်ပါလား။ရွာလူတယောက်ကမေးလိုက်တယ်။ဒေါ်လာမြအမှန်တိုင်းပဲမချင်းမချင်းပြောပြလိုက်တယ်။ဖိုးတောင်ရမင်းလည်းတစ်ချိန်လုံးမူးယူနေတာဟုတ်ကွာဒီလိုဖြစ်တာဘာကြောင့်လဲ။ငါးကိုင်းတွေနဲ့ထိုးမိရလား။မဟုတ်ဘူး။ကျွန်တော်အမေရှိရှိနဲ့အကောင်တကာမျက်နှာကိုလှမ်းကုတ်လိုက်တာ။သူ့အမေနဲ့လယ်ပြင်းကိုလည်းဖမ်းပတ်ပြီးဆွဲခေါ်သွားသေးတယ်။သူ့စကားကြောင့်အားလုံးအံ့ဩသွားရတယ်။ထိုစဉ်ရွာတကြီးဥွှေထုတ်ကရောက်လာပြီးအကျိုးကြောင့်မေးရယ်ကဲဘာမှတွေ့ဝေမကြနဲ့ဒါတော့ကောင်တကောင်ကောင်ဖြစ်မှာပါဒီညကင်းအထက်ထက်ချတာရွာလူငယ်ကာလာသားအချို့ကတော့သူတို့အချင်းချင်းကြိတ်တိုင်မရယ်ကိုဖိုးတောင်ကုတ်လိုက်တဲ့အကောင်ရဝန်တကောင်မဖြစ်နိုင်ဘူးကွာမြောက်ပဲဖြစ်ရမယ်မင်းတို့မှတ်မိသေးလားနှုန်ခဲနှစ်ပတ်လောက်ကလာတာချောင်းရီရှင်တော့ကလေမြောက်ကြီးတကောင်တစ်တော်ကြီးပေါ်မှာမျောပါလာခဲ့ရလေဟာဟုတ်တယ်မှတ်မိပြီအေးဒါဆိုရင်ဒီမြောက်ကြီးကမသေးပဲကဲမှလာပြီးတောင်းတင်နေရနေတနေရာမှာပုန်းခုန်နေရပဲဖြစ်ရမယ်ဒီကောင်ကြီးခုနေဘမရှိနိုင်မလဲဟာငါကူမှစဉ်းစားမိရယ်ရွာနဲ့အနီးဆုံးနေရာဆိုလို့ဟိုဖုံးစိုးတော်ကြီးပဲရှိရအဲ့မှာပုန်းနေဖို့များတယ်ငါတို့အဲ့မြောက်ကြီးကိုတွားရှာကြမယ်ကွာအေးတွားရှာကြမယ်လူကြီးတွေရောမသေးကြစေနဲ့ပေါ့ဒါပေါ့သူတို့တိလို့တော့ဘယ်ဖြစ်ပါမလဲတိုးလျာအဲ့ဒီအချိန်မှာလူငယ်တွေနဲ့မလန့်မကန့်မှရှိနေတယ်သူတို့ပြောနေရတယ်ကြားနေရတယ်ဒါကြောင့်မြောက်ကြီးထိုင်နေတဲ့စိုးရင်သွားခဲ့ကြတယ်အင်းဒီလူတွေကတော့ဖုံးစောတော့တဲ့ဝင်ပြီးရှာကြမှာပဲထိုင်နေရတော့အရှောင်ပုတ်တက်ပါတယ်ဒါပေမဲ့ငါစိတ်မချနိုင်ဘူးငါဥအောင်သွားမှဖြစ်မယ်ဒါကြောင့်ဆုံးဖြတ်ချက်တစ်ခုလင်းမြန်စွာချလိုက်တယ်မနက်စောစောဆုံးခံပြန်ခြင်း
လာတာရွာလူငယ်တွေဟာဖုံးစိုးတော်ရဲ့အဆက်မှာစုယုံမှုချိန်ဆထားကြတယ်။ရွာလူငယ်ဆက်ရောက်ခဲ့တာတစ်ချိန်တည်းလူလိုပဲဖုံးစိုးတော်ရဲ့အဆက်မှာစုယုံသွားခဲ့တယ်။ခေါင်းဆောင်ကအသက်16နှစ်ပဲရှိတဲ့ပေတလူဖြစ်တယ်။သူဟာမြောက်ထိတ်နေကိုတံတားပေါ်နေပြီးထုံးနဲ့ရိုက်ခဲ့သူပဲ။အခုလည်းမြက်ကိုရှာပြီးဖမ်းဆီးကြရမယ်အတွက်တက်ကြွနေတယ်။သူ့အားလုံးကခေါင်းဆောင်တင်ထားကြတယ်။ဖုံးစိုးတော်ရာအတွင်းဘက်ကိုရောက်လေလေအမှန်ဝတိတ်သေးလာလေလေ။အလင်းရောင်ကမိတိအကြောင်းကြောင့်ရှောက်မလာနိုင်နေဆိုတော့စဉ်းစားလို့မရနိုင်ကြ။ပေတလူကောင်းဆောင်တဲ့လူငယ်တစုဟာမြောက်ရှိရဲ့အထင်နဲ့ဟိုကြီးတီကြီးရှောက်ရခဲ့ရာကြာတော့စိတ်ပြက်လာခဲ့တယ်။ပေတလူကပဲစိတ်လျှော့လိုက်တယ်။အားလုံးနောက်ကျအောင်ပြန်လဲကြမယ်အပြုမှာသူရဲ့ကိုယ်ပေါ်ကအရှိန်မဲကြီးတစ်ခုကရုတ်တရက်ဖြတ်ကျော်သွားခဲ့တယ်။ရှေခနဲမြင်လာရတဲ့အကောင်ကြီးတစ်ကောင်ဟာတစ်ပင်တစ်ပင်ပေါ်လွှားကနေခုန်ကူးသွားခဲ့တာ။အထိတ်တလန့်ဖြစ်သွားခဲ့ကြတယ်။ခုတ်ကူးသွားတာမြန်လွန်းလာကြတော့ဘာကောင်မှန်းတော့မသိလိုက်ကြ။တယောက်မျက်နှာတယောက်ကြည့်မိလိုက်ကြတယ်။အချိန်မှာပေတလူရဲ့လက်ပင်ကိုຫນွယ်ကဲသူရှိရှိအရာတွေကရုတ်တရက်ရှိပတ်တယ်။ထို့နောက်ဆောင်ဆွဲခံရပြီးတန်လိုင်းပါသွားခဲ့လေ။ပေတလူရဲ့အော်တန်ကိုကြားလိုက်ရတယ်။ထို့အခါပို့ပြီးတော့ထိတ်လန့်သွားခဲ့ကြတယ်။မဖြစ်ဘူးပြေးကြကွာ။ကြောက်စိတ်ကိုဘလို့မှတားဆီးလို့မရကြတော့ပဲ။ဖုံးဆိုးမြေတော်ကြီးရံနေဝရုံးတုံးကနဲ့អော်ပြီးတော့ထွက်ပြေးသွားခဲ့ကြတယ်။တော်ရဲ့အပြင်ဘက်ကိုမရောမချင်းအလဲလဲအပြူပြူပေတလူကြံခဲ့ပြီပြေးစမ်းပါကွာဗာမညာမမသိတော်ကြောင်ငါတို့ပါပါကုန်ကြမယ်လှဲကြည့်မနေကြနဲ့လဲကြနေတဲ့သူဆွဲထုတ်ပြီးရွာအရောက်ပြေးသွားခဲ့ကြတယ်ဖုံးစိုးတော်မြေရဲမှာမြောက်ထိုင်တဲ့ကောင်နဲ့နေရဲ့အကြောင်းတိုးလျလဲပြီးဘသူမှမသိကြတိုးလျမကြခဏသွားနေတဲ့အတွက်ကြိုင်လူတွေရှင်းမိပြီးတိသွားနိုင်တယ်မသွားပဲလဲမနေနိုင်မြောက်ထိုင်နေတဲ့အမြဲတစေစိုးရိမ်စိတ်ကဝင်နေရဲ့မြောက်ထိတ်နေရအရှယ်မောင်းမြင်လာတယ်လို့ကိုကာရလည်းပို့ပြီးတော့ထွားကြိုင်လာတယ်။မစင်မကျင်းနဲ့ရွာထဲဝင်လာခဲ့ရင်ဒါမှမဟုတ်ဖုံးစိုးတော်တဲ့ကိုလူတွေကတင်ကမကင်းနဲ့သွားရှာခဲ့ရင်မတော်တဆတွေ့သွားနိုင်တယ်မဟုတ်ပါလား။ထိတ်နေမင်းအန်တရီကိုရှောင်းတော့မင်းကိုမိသွားရင်မလွယ်ဘူး။ငါလည်းစိတ်ချမ်းသာမှာမဟုတ်ဘူး။ငါမင်းစီကိုနှစ်ရက်လောက်မလာနိုင်ဘူးထိတ်နေ။ဒီရက်တွဲမှာမင်းကောင်းကောင်းနေလူတွေနဲ့မပတ်သက်အောင်ကြိုးစားငါစိတ်ချပြရစေ။တိုးလျာထိုညနေထိတ်နေကိုမှားထားခဲ့ပြီးအိမ်ကိုပြန်လာခဲ့ရပြီမဲ့စိတ်မချနိုင်အတော်ဖြစ်သူကခံလိုက်လို့ရွာတရောင်ညအိတ်ထွက်သွားခဲ့ရတယ်အမျိုးအချို့ကလည်းထိုရွာမှာနေထိုင်ကြတယ်ထိုရွာမှာနှစ်ညအိတ်ပြီလို့ပြန်လာခဲ့တယ်လာတာရွာကိုညဘက်မှာရောက်လာခဲ့တာဖြစ်ပြီးထိတ်နေစီကိုသွားဖို့အခွင့်မသာတော့ဘူးညဘက်မှာအိတ်လို့လည်းမပြောထိုညလေအတော်တိုက်တယ်သို့တော်ဒီညမှာတော့ထူးဆန်းနေရလို့ထင်မိရဲ့နားထဲမှာသူ့နာမည်ခေါ်တဲ့ကိုကြားနေရတယ်လို့ပဲထို့အချိန်သူမှေးကနေဖြစ်သွားတယ်ရုတ်တရက်ခေါင်းထောက်လိုက်မိရဲ့နားကိုထပ်ပြီးဖွင့်ထားတယ်ကိုတိုးလေးထပ်ပြီးတော့သူ့နာမည်ခေါ်တဲ့ကြားနေရတယ်အိမ်မုံစောပွားနဲ့မိမိရဲ့နားကိုလည်းတန်တရားဖြစ်မိရဲ့အတန်ဟာခြံအနောက်ဖက်ကွင်းပါကန်းစီကလာရဲလို့ထင်ရတယ်ထို့အချိန်အတော်ဖြစ်သူကအိတ်ခမ်းထဲမှာအိတ်ပြောနေရဲ့ကိုဖိုးတောင်ကတော့အိမ်ရှိကပြင်းမှာမူးမူးနဲ့ခြေပြက်လက်ပြက်အိမ်မောကြနေရဲ့ဒါကြောင့်ချေကိုအသာဖွာနေပြီးမိဖို့ခံဖက်စီကိုထွက်လာခဲ့တယ်။အိမ်နောက်ဖက်ရေကပြားနေပြီးအောက်ကိုဆင်းလိုက်တယ်။ခေါ်တယ်ကိုနောက်ထပ်မကြားရတော့ဘူး။အိမ်မက်မက်နေရလဲမဟုတ်။နားထဲမှာထင်အောင်ထင်မှကြားနေရတာဖြစ်တယ်လို့ထင်လိုက်မိတယ်။တိုးလျာကွင်းပြင်စီကိုထွက်လာခဲ့တယ်။ကွင်းထဲမှာရိုးပြက်ချောက်တွေကညှိုးနှဲချောက်တွေနေကြတယ်။လေရတဟူးနဲ့တိုက်ခိုက်နေစေပဲ။တခဏအကြာမှာကန်ဆက်စီကိုရောက်လာခဲ့တယ်။လာတာချောင်းရပုံမှန်စီးဆင်းနေရယ်တိုးလျာကန်းနှက်ဖို့မှထားလိုက်တယ်အိမ်မမြော်တော့ထွက်လာခဲ့တာဖြစ်တယ်အရှင်ကလည်းကွယ်လွန်သွားခဲ့ကြပြီဖြစ်တယ်မိဘနှစ်ပါးကိုတတိယရယ်ဒီလိုပဲကန်းနှက်ဖို့မှလာပြီးတော့ထိုင်တတ်တယ်အခုတစ်ချိန်ကတော့အကြောင်းမရှိပဲရောက်လာခဲ့တာဖြစ်တယ်ချောင်းရပြုံသူကြည့်နေရဘလောက်ကြာသွားတယ်မသိနားထဲမှာတစုံတရာအတန်ကိုကြားနေမိရယ်မတင်ကားလို့နောက်လှည့်ကြည့်လိုက်ပြီးတော့အပြေးလာနေတဲ့တဒံတကူဖြက်ခနဲရောက်လာတယ်တူလေးလှည့်ကြည့်လိုက်ချိန်မှာလှင်မြန်စွာရောက်ရှိလာတာဖြစ်တယ်။ပထမတော့လန့်သွားတယ်။နောက်တော့မှထိတ်နေမှသိလိုက်ရတယ်။ထိတ်နေရဲ့အရာသူ့ရဲ့အရက်ကိုတော့ကြော်နေပြီ။သူနဲ့မဆုံဖြစ်တဲ့နှစ်ရက်တွေမှာမြောက်ထိတ်နေကပိုပြီးထွားကျိုင်းလာတယ်။ထိတ်နေမင်းငါဒီမှာရှိအောင်ဘယ်လိုသိရလဲ။တူလေးရဲ့အမေကိုထိတ်နေကနားလဲတယ်လို့မျက်ခွန်ပုတ်ခတ်ပုတ်ခတ်နဲ့လှုပ်ပြီးကြည့်နေတယ်။အကြောင်းရှိလို့လာတာပေါ့ဗျာ။
ငါမနေ့ကမင်းစီကိုလာမလို့ပါပဲမင်းငါစီကိုရောက်လာတာငါဝမ်းသာတယ်ဒါပေမဲ့မင်းအတွက်အန္တရာယ်ရှိရဲ့ထိတ်နေမင်းကြည့်ရတာလဲခဏမငြိမ်ဘူးမင်းဘာဖြစ်နေရလဲငါမရှိရတဲ့နေ့ရက်တွေမှာမင်းဘာတွေဖြစ်တယ်ထွာကမြောက်ထိတ်နေကခေါင်းကိုခါရင်လိုက်တယ်မြောက်ထိတ်နေကစီစင်းနေတဲ့ချောင်းယူကြည့်လိုက်ကောင်းကင်ပေါ်မော့ကြည့်လိုက်နေရှိတယ်မြောက်ထိတ်နေကအကြောင်းတစ်ခုခုကြောင့်စိတ်မငြိမ်မသက်ဖြစ်နေတာတော့ကျင်းသေးတယ်တိုးလျာမြောက်ထိတ်နေကြည့်တယ်လို့ပဲလိုက်ပြီးတော့ကြည့်နေမိတယ်။အဲ့ဒီအချိန်မှာထူးခြားတဲ့တကူဖြစ်လာခဲ့တယ်။မဲမဲတဒံကြီးတကူဟာချောင်းအထက်ဖြာစီကရွှေရှားလာတယ်။မြောက်ထိတ်နေကထိုးတဒံကြီးကိုမြင်တွေ့လိုက်ရတာနဲ့ပို့ပြီးတော့ခဏမငြိမ်ဖြစ်သွားတယ်။တိုးလျာထိုးအရာမြင်တွေ့ခဲ့တယ်။လှေတန်ပန်တော့မှာဟောကြီးမားတဲ့ဖောင်ကြီးတကူဖြစ်လိမ့်မယ်လို့ထင်မိတယ်။ထင်တဲ့အတိုင်းပဲဖောင်ကြီးတကူဖောင်ပေါ်မှာလှုပ်လှုပ်ရှားရှားတဒံတွေပါလာခဲ့တယ်။တိုးလေးတအံ့တောင်းနဲ့ကြည့်နေစင်ပါပဲ။ဖောင်ကြီးကသူ့လို့စီကိုရောက်လာခဲ့တယ်။ဖောင်ကြီးဘက်မှာလိုက်ပါကြသူတွေမှာမြောက်တွေပဲ။မြောက်ထိတ်နေရလှုပ်လှုပ်ရှားရှားဖြစ်သွားခဲ့ရတယ်။တိုးလေးကိုတအားဖတ်တွယ်ထားလိုက်တယ်။ထို့နောက်ရွေရှားနေစေရှိတဲ့ဖောင်ပေါ်လွှားကနေဆိုခုန်ကူးသွားခဲ့လေ။မြောက်ထိတ်နေရမြောက်အုပ်ထဲကိုကြာရောက်သွားတယ်။ရောနှောသွားခဲ့တယ်။ဖောင်ဟာရေစီးရဲမှာဆက်ပြီးတော့မျောပါသွားခဲ့တယ်။တိုးလေးချက်ချင်းတတိယသွားပြီးကန်းနှပ်ပူချက်ချောက်ပြေးလိုက်သွားတယ်။သို့တော့ဖောင်ကြီးမှာမောင်ကြီးထဲမှာတဖြည်းဖြည်းနဲ့ဝေးသွားခဲ့လိမ့်မည်။အခုတင်ဆက်ပေးသွားတဲ့ဇလန်လေးရဲ့ပထမပါးကိုနားထောင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိနေရလေဖြစ်ပါစေရှင်။